ကာလီဇော့ပါဒီကနေ့မေလာတရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်တိုက်ပွဲတွေပြင်းထန်နေချိန်မှာတရုတ်လူမျိုး900လောက်ကြောက်ဖြူကိုရောက်ရှိလာတဲ့သတင်းဘူးတီတောင်ခမာရ965နဲ့951တရင်တစ်ခုကစစ်ကောင်စီတပ်သားတွေအကြဆုံးများကသက္ကခ15စစ်ဌာနချုပ်ဘက်ကိုတက်နောက်ဆုတ်သွားတယ်လို့ဒေသခံတွေကပြောဆိုတဲ့သတင်းနဲ့စစ်တွေတာကဆာလက်အောက်ခံတရင်တွေကအုံနာကျုံမြို့နယ်ဘက်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်တဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်မှာတိုက်ပွဲတွေပြင်းထန်နေချိန်မှာတရုတ်လူမျိုး900လောက်ဟာရေချောင်းကနေကြောက်ဖြူမျိုးကိုရောက်ရှိလာတယ်လို့သတင်းရရှိပါတယ်ဧပြီလ28ရက်နေ့ကတရုတ်စီမံကိန်းတရှိရာကြောက်ဖြူမျိုးနေမဒေကျုံကိုတရုတ်ပြည်ကတင်ဖို့တစီနဲ့ဓာတ်ရိုက်ရောက်ရှိလာတာဖြစ်တယ်လို့တရုတ်စီမံကိန်းတစ်ခုမှာဝင်ရောက်လုကင်နေတဲ့အမည်မဖော်လိုတဲ့သူတယောက်ကနရင်းစရာကိုပြောပါရယ်တရုတ်ပြည်ကနေမဒေကျုံကိုတင်ဖို့တစီဓာတ်ရိုက်ဝင်လာတာဖြစ်ပြီးဆောက်လုပ်ရေးသုံးစရန်တရာ20လောက်လဲပါတယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီတရုတ်လူမျိုးတွေဟာကြောက်ဖြူမှာအကောင့်ထေဖို့နေတဲ့ရင်းနှီးစေကဲစီမံကိန်းအတွက်လာရောက်တာဖြစ်ပြီးလက်ရှိကြောက်ဖြူမျိုးဗာရာဏစီဟိုတယ်မှာတိခိုနေထိုင်နေကြတယ်လို့ကြောက်ဖြူဒေသခံတွေကပြောပါရယ်လက်ရှိရောက်ရှိနေတဲ့အင်ဂျင်နီယာတွေအပါအဝင်တရုတ်လူမျိုး900လောက်ဟာမဒေကျုံကကြောက်ဖြူအထူးစီးပွားရေးဆောင် SEZ နေမျိုးကိုကာလန်ထက်မှန်တိုးရှင်းဖောက်လုပ်မယ်လို့သိရပြီးရင်းနှီးစေကံတိဆောက်ရမှာပါဝင်လုကင်တယ်အနေထားကိုတွေးမြင်နေရတယ်လို့ကြောက်ဖြူမျိုးကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်လက်ရှိရောက်ရှိနေကြတဲ့တရုတ်လူမျိုးတွေဟာစီမံကိန်းနောက်ဆက်တွဲစာချုပ်သဘောတူညီချက်တွေကိုအကောင့်ထေဖို့ဖို့ဖြစ်ပြီးစစ်ကောင်စီနဲ့ AA ကြောက်ဖြူအပါအဝင်ရခိုင်မှာတိုက်ပွဲတွေပြင်းထန်နေခြင်းစီမံကိန်းအကောင့်ထေဖို့ရာဟာရခိုင်ဒေသကိုကြီးမားတဲ့ထိခိုက်မှုတွေရှိလာနိုင်တယ်လို့တရုတ်စီမံကိန်းတွေနဲ့ပတ်သက်ပြီးတက်ကြွလှုပ်ရှားသူတယောက်ကဆိုပါရယ်လူမျိုးရေးဘာသာရေးပဋိပက္ခတွေကိုတောက်လျှောက်ဖန်တီးနေတဲ့ဘူးတီတောင်အခြေဆိုင်အကြံဖတ်စစ်ကောင်စီရဲ့တရင်တွေကိုအာရခတက်တော် AA ကဒီလ28ရက်နေ့ကနေစပြီးအပြင်းထန်ဆုံးထိုးစစ်ဆင်တိုက်ခိုက်နေပါတယ်။အဲ့ဒါလို့ထိုးစစ်ဆင်နေရာမှာဘူးတီတောင်မြို့အခြေဆိုင်တရင်တွေအထက်ကခမရ965နဲ့951တရင်နေရင်ဟာအကြဆုံးများစွာနဲ့သက္ကခ15တပ်မဌာနချုပ်ကိုတက်နောက်ဆုတ်သွားခဲ့တယ်လို့ဘူးတီတောင်ဒေသခံတွေစီကသိရပါတယ်။စစ်ကောင်စီကအတွေးလိုက်တုံးတွေဂျက်တိုက်လေရင်တွေနဲ့ပြန်လည်ခုခံနေတယ်လို့သိရပါတယ်။လက်ရှိအေအေတိုက်ခိုက်နေတဲ့တရင်တွေဟာဘူးတီတောင်အခြေဆိုင်စက္ကခ15လက်အောက်ခံတွေဖြစ်ကြတဲ့ခမရတရင်10ခုနဲ့ခလာရတရင်3ခုအပါအဝင်အမြောက်တရင်တို့အခြေဆိုင်ထားပါတယ်။အဲ့ဒီအထက်ကခမရတရင်တွေဖြစ်ကြတဲ့99နဲ့96လေးကိုအာရခတက်တော်ကအပိတက်သိမ်းပိုင်းထားပြီးဖြစ်ပါတယ်။ဘူးတီတောင်မှာတရင်တွေများပေမဲ့တရင်ကိုတိုက်ခိုက်ရေးအင်အား100ကျော်လောက်သာရှိတယ်လို့သိရပါတယ်။ရခိုင်တပ်တော် ULAA လှုပ်ရှားရာရခိုင်ဒေသဟာတိုက်ပွဲဖြစ်ပွားမှု149ကြိမ်နဲ့စစ်ရေးပဋိပက္ခအပြင်းထန်ဆုံးဒေသအဖြစ်ရပ်တည်နေတယ်လို့ဧပြီလ30ရက်နေ့ကထုတ်ပြန်လိုက်တဲ့ဗီယက်နမ်မြန်မာ Peace Monitor ရဲ့မတ်တမ်းများအရသိရပါဗျ။ဒါအပြင်ရခိုင်ပြည်နယ်မှာလက်နက်ချအငန်းခံသူစစ်ကောင်စီတပ်သားပေါင်း1000ကျော်ရှိတယ်လို့အဆိုပါမတ်တမ်းအရသိရပါဗျ။ဇန်နဝါရီလ17ရက်နေ့ကရခိုင်ပြည်နယ်တိုက်ပွဲအတွင်းအမတ်19စစ်စင်ရေးဌာနချုပ်မှုဘုံမုံချုပ်စင်မျိုးဆွေတိုက်ပွဲကခပြင်းစဉ် ULAA ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်လို့သိရပါဗျ။တစ်ဆင်းနှစ်ခွန်စစ်စင်ရေးကိုအဓိကပါဝင်လှုပ်ရှားနေကြတဲ့ညီနောင်မဟာမိတ်တုံးပွဲဟာရှမ်းမြောက်ဒေသနဲ့ရခိုင်ဒေသအတွင်းကမြို့ပေါင်း28မြို့ကိုထိန်းချုပ်နိုင်ခဲ့ပြီးရခိုင်တပ်တော် ULAA က17မြို့တောင်အောင်မြို့သားလွတ်မြောက်ရေးတပ်မတော်က10မြို့ကိုကန်တပ်ဖွဲ့က9မြို့အသီးသီးထိန်းချုပ်သိမ်းပိုက်ထားကြတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ BNI မြန်မာ Peace Monitor ရဲ့မှတ်တမ်းအရတစ်ဆင်းနှစ်ခွန်စစ်စင်ရေးကာလအတွင်းစစ်ကောင်စီအုပ်စုထံကမြို့ပေါင်း54မြို့အထိတော်လင်းရင်အင်အားစုတွေဖက်ကထိန်းချုပ်သိမ်းပိုက်ထားနိုင်ခဲ့ပါတယ်။အာရခတက်တော် A ကဝင်တိုက်မိလို့တတိပေးထားတဲ့စစ်တွေဒါကစားလက်အောက်ခင်တရင်တွေကပုံနှကြုံမြို့နယ်ဖက်ကိုလက်နေကြီးလက်နေငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။ဧပြီလ30ရက်နေ့မနေ့ကစစ်တွေမြို့နယ်ပါတလိတ်တရင်ကပုံနှကြုံမြို့နယ်ဖက်ကိုလက်နေကြီးနဲ့နှစ်ကြိမ်ပစ်ခတ်ခဲ့ပြီးစစ်တွေရှီမင်းကန်နေပြီးကွင်းမလေးလက်နက်ကြီးနှစ်ကြိမ်ပုံနှကြုံမျိုးနေဖက်ကိုပြစ်ခတ်ခဲ့တယ်လို့စစ်တွေဒေသခံတွေကပြောပါရယ်။ဒါအပြင်တက္ကသတရင်ဖက်ကပုံနာကျွန်းနဲ့ရသေးတောင်မျိုးနေတွေကိုလက်နက်ကြီးအလုံးတစ်စီကျော်ပြစ်ခတ်ခဲ့တယ်လို့သိရပါရယ်။နေ့လေပိုင်းမှာတော့စစ်တွေအမှတ်စနစ်ရေတရင်ကပေါက်တော်မျိုးနေဖက်ကိုလက်နက်ကြီးနဲ့၅ကြိမ်ပြစ်ခတ်ခဲ့တယ်လို့လည်းစစ်တွေမျိုးဒေသခံတယောက်ကပြောပါရယ်။ဒါအပြင်တက္ကသလက်အောက်ခံ BNP တရင်ထဲကလည်းလက်နက်ငယ်ပြစ်ခတ်တဲ့တွေကိုမိနစ်20လောက်အကြာကြာခဲ့ရပြီးဒေသခံတွေစိုးရင်ထိန်းလင်းခဲ့ရတယ်လို့
စစ်တွေမျိုးကမွတ်စလင်အမျိုးသမီးတယောက်ကပြောပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့မန္တလေးတိုက်စင်ကူးမြို့နယ်ဝါဘိုချက်ကျွော်မှာရှိတဲ့အကြံဖက်စစ်တပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတိုက်ပွ
န္တလေး PDF ကသတင်းထုတ်ပြန်ပါတယ်တပိလ28ရက်နေ့မနက်ခင်းပိုင်းမှာအဲ့ဒီစစ်ကောင်စီအထိုင်းစခန်းကိုအပိတက်တင်ပတ်ရရှိခဲ့တယ်လို့ဆိုပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတတက73အုပ်ချုပ်မှုဌာနဌာနမှူးဒုတိယဗိုလ်မှူးကြီးတင်ကိုအပါအဝင်17ယောက်တည်ဆုံခဲ့တယ်လို့စစ်ကောင်စီတပ်သား15ယောက်လက်နက်ချအငြင်းခံခဲ့တယ်လို့ဆိုပါတယ်လက်နက်ငယ်19လက်60မမစင်ပြောင်းတစ်လက်အပါအဝင်ခင်းရဲအများပြားလေးတင်စီရမိခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့စစ်ကောင်စီတပ်တွေအကြားနောင်ချုံမြို့နယ်တရကုန်းကျေးရွာအနီးတစ်ဝိုက်မှာလေနေ့စဉ်တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်တာတွေလေနေ့စဉ်အဆင်မပြေပြုလုပ်နေတယ်လို့သိရပါဗျ။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တောက်တရုတ်ပင်လယ်ကနိုင်ငံအငင်းပေါ်နေတဲ့ကန်ယူတဲ့အနီးမှာဖိလစ်ပိုင်ကင်းလက်တင်ဖို့နှစင်ကိုတရုတ်ကမ်းခြေဆောက်တင်ဖို့တွေကရေအမြောက်တွေနဲ့ပြစ်ခတ်ခဲ့တယ်လို့ AP သတင်းကိုကိုကပြီးဝါရှင်တန်ပို့ကသတင်းဖော်ပြထားပါဗျ။ဖိလစ်ပိုင်ကမ်းခြေဆောက်တက်ကရိုက်ကူးထားတဲ့ဗီဒီယိုဖိုင်မှာဖိလစ်ပိုင်ကမ်းခြေဆောက်တက်တင်ဖို့ဟာတောင်တရုတ်ပင်လယ်အတွင်းဘိုင်ယိုဒီမာဆင်လော့လို့လူသိများတဲ့စကာဘရိုကန်ယူတဲ့အနီးရေပြင်မှာတရုတ်ကမ်းခြေဆောက်တကရေအမြောက်နဲ့ပြစ်ခတ်တာကိုခံခဲ့ရတာကိုတွေ့ရတာပါတောင်တရုတ်ပင်လယ်မှာအငင်းပွားနေတဲ့ကန်ယူတဲ့အနီးမှာဖိလစ်ပိုင်ကင်းလက်တင်ဖို့နှစင်ကိုတရုတ်ကမ်းခြေဆောက်တင်ဖို့တွေကရေမြောက်တွေနဲ့အင်္ဂါနေ့ကပြစ်ခတ်ခဲ့လို့နေမြေပိုင်နဲ့အငင်းပွားနေတဲ့ပဋိပက္ခတွေကိုပုံမတင်မလာစေခဲ့ပါတယ်ယမန်နှစ်ကလေးကစပြီးတရုတ်နဲ့ဖိလစ်ပိုင်တို့အကြားထိတိုက်ရင်ဆိုင်မှုတွေဖြစ်ပွားနေတဲ့အငင်းပွားဒေတာနှစ်ခုအနက်တစ်ခုဖြစ်တဲ့စကာဘရိုရှော်မှာဖြစ်ပွားခဲ့တဲ့အခုဖြစ်စဉ်မှာထိခိုက်ဒဏ်ရာရရှိတဲ့သတင်းကိုတော့ချက်ချင်းထုတ်ပြန်တာမရှိသေးပါဘူးရှင်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်နရင်းစရာကထုတ်လင်းတဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narinja ရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။